ကဲဒီနေ့တော့စိတ်သားလေးကြော်ပြီးတော့ထောင်းမယ်ကွာတောက်တက်တဲ့လူတွေအတွက်လည်းအမီးကောင်းလေးပေါ့နော်အရန်ကိုရိုးရှင်းပေမဲ့ဆားလို့အရန်ကောင်းတယ်စီလေးပူလာပြီဆိုလို့ရှင်ရန်ကောင်ကထည့်ပစ်လိုက်တဲ့စိတ်သားကြောက်တွေကိုထည့်ကြော်အကြာကြီးတော့ကြော်စရာမလိုဘူးနော်တူးတက်တဲ့စီလေးအရန်ပူစရာမလိုဘူးစက္ကန့်ပိုင်းလောက်ဆိုရပါပြီပြီးရင်ချက်သွင်းပြူလေးထည့်မယ်ခိုးနေကပြစ်ထုတ်လိုက်ပြီးမကွဲတဲ့ငရုတ်စုံအကြီးတစ်ထည့်ထောင်းငရုတ်သီးလေးကစားနိုင်တဲ့လောက်ထက်ထည့်နှစ်ခုလုံးကိုရောပြီးတော့ညံ့အောင်ပြန်ထောင်းချစ်တုံပြူနဲ့ငရုတ်သီးညက်သွားတော့မှခုနကြော်ထားတဲ့ချစ်သားကြောက်ကြွကြွလေးကိုတခါထည့်ပြီးထပ်ထောင်းစီလေးကတော့အញ្ញမ်းညက်သွားရင်မကြိုက်လို့အခုလိုမျိုးအထက်အောက်လေးပဲမှုရတဲ့သဘောမျိုးလေးပဲလှုပ်လိုက်ပါတယ်နနမင်းကြိုက်ရင်နနမင်းလေးညက်ထည့်စီလေးကတော့အញ្ញမ်းကြိုက်လို့အများကြီးထည့်လိုက်တယ်ပြီးရင်စွန်းလေးနဲ့မှုလိုက်တယ်ချစ်သားကြောက်ကအရသာပါပြီးသားမလို့ဘာမှထပ်မထည့်တော့ဘူးပြီးရောမှအချင်းလေးညက်ဒီနေရာမှာလိုင်းမဲ့ဖြစ်ဖြစ်လင်းမဲ့ဖြစ်ဖြစ်အဆင်ပြေနော်ချင်းပြီးရောပွဲပြင်းတဲ့နေရာမှာလှသွားအောက်ကဖက်ကလေးပဲဖြစ်ဖြစ်ဆက်လက်ရွက်လေးပဲဖြစ်ဖြစ်ခံလိုက်တယ်ပြန်ပြီးမှနာမည်လေးပုံပြီးတော့စားလို့ရပါပြီချစ်တဲ့ငယ်ချင်းတို့ရောစားပါအောင်စီဒီကတော့ mix berry cider လေးနဲ့မြည်မယ်စီဒီကအချင်းလေးကြိုက်လို့အချင်းလေးကိုပို့ထည့်တယ်อืมရတာတော့မစိုး might ပြီးရင်တော့ထုံးစံတိုင်းစေးကြောအဝင်းနဲ့အုပ်